လက်ရှိကာလဟာမြန်မာနိုင်ငံမှာဒီမိုကရေစီစနစ်ကူးပြောင်းနေတဲ့ကာလဖြစ်ပေမဲ့အချင်းထောင်တွေတဲမှာလုံခြုံရေးတပ်ဖွဲ့ဝင်တွေရဲ့လက်ထက်မှာရဲသားတွေထိန်းသိမ်းခံရခြင်းတိုက်ဆုံတာတွေရှိနေသေးပါပဲ။မကြသေးခင်ကပဲပသိမ်ကြီးညွန့်နယ်မှာဗီလာမြေစစ်ရုံစီမံကိန်းကိုကန့်ကွက်ဆန္ဒပြတဲ့အတွက်ဖမ်းဆီးခံရသူတွေထဲကအောင်တပြေရွာသားကိုထွန်းမြင့်ဝင်းမန္တလေးအချင်းထောင်မှာတိုက်ဆုံခဲ့တဲ့ကိစ္စ၊ရခိုင်ပြည်နယ်ရသေးတောင်မြို့နယ်ကြောက်တန်းရွာမှာလုံခြုံရေးတပ်ဖွဲ့ဝင်တွေရဲ့ပစ်ခတ်မှုကြောင့်ရွာသား6ဦးတိုက်ဆုံခဲ့တဲ့ကိစ္စတွေဟာတန်တရာဖြစ်စရာတိုက်ဆုံမှုတွေပါ။အာဏာပိုင်တွေဖမ်းဆီးထားစဉ်အတွင်းရဲသားတွေတိုက်ဆုံတာတွေနဲ့ပတ်သက်လို့ဥပဒေအကြောင်းအရဝေဖန်ထောက်ပြလာသူကတော့လူခွင့်ရင်ရှိနေဥရောပစံအောင်ဖြစ်ပါတယ်။ပေါ်ဖိုင်ရင်နဲ့နော်အယူယူဖမ်းလို့ရတဲ့တန်းနဲ့တနက်နဲ့ပြစ်ဖမ်းတယ်တည်ကြတယ်တော်တော်များလာပြီဗျာနော်အဲ့တော့ညမနှိမ့်ဆက်ရင်းနဲ့တည်သွားတယ်ဆိုရင်တော့အ ਨੇ ဆုံးကတော့လူသားမှုနဲ့အရင်ရှင်းရမှာပဲနော်နာကျင်စိတ်မှုဖြစ်တယ်ဆိုရင်လည်းရဇက်ကြီးဥပဒေပုံမှန်330လောက်နဲ့ဆွဲမယ်နော်တေဆုံးတဲ့အဒီဖြစ်လာရင်တော့ဒါကလူသားမှုပဲเนาะအဲ့ဒီလိုမှအရင်မယူရင်ဘယ်လိုကော်လဲဆိုတော့ပြဿနာပိုကြီးထွားမယ်အနာပိုင်တွေရဲ့ဥပဒေမဲ့လောရဲ့ကြောက်တေဆုံးတာလားဆိုပြီးတန်တရားဖြစ်စရာကောင်းတဲ့တေဆုံးမှုတွေထဲမှာတမနာဦးသိဆိုင်အစိုးရလက်ထက်2014ခုနှစ်ကအလို့တရင်တော့ကိုပါကြီးတေဆုံးမှုဟာလည်းတစ်ခုအပါဝင်ပါတမနာကဖန်ဆီးထားစဉ်ကိုပါကြီးတေဆုံးမှုနဲ့ပတ်သက်လို့အမှုမှန်ပေါ်ပေါက်ဖို့ကြိုးပမ်းခဲ့တဲ့88မျိုးဆက်ငင်းငယ်ရင်းနဲ့ပွင်လင်းလူဖွဲ့စည်းကမလိလာသိန်းကတော့အနာပိုင်တွေလက်ထက်မှာအခုလိုတေဆုံးတာတွေဟာနိုင်ငံသားတွေလူခွင့်ရေးချိုးဖောက်ခံရတာပဲဖြစ်တယ်လို့ပြောပါတယ်ကိုပါကြီးဖြစ်သွားတဲ့ကိစ္စမှာလူခွင့်ရေးချိုးဖောက်မှုတွေအများကြီးရှိခဲ့တယ်။လူခွင့်ရေးချိုးဖောက်မှုကိုလူခွင့်ရေးကော်မရှင်ဆိုသောကော်မရှင်အဖွဲ့အစည်းများကိုယ်တိုင်ကလူခွင့်ရေးချိုးဖောက်မှုကိုထပ်မံကျူးလွန်နေတယ်လို့ကျွန်တော်ခန့်စားရတယ်။ဘာဖြစ်လို့လဲဆိုတော့ကိုပါကြီးအလောင်းကိုတကယ်တမ်းမျက်မြင်ကိုယ်တွေ့လိုက်ရတဲ့အချိန်မှာသူတို့ရဲ့ထုတ်ပြန်ထားတဲ့ထုတ်ပြန်ချက်တွေနဲ့ကွဲလွဲမှုတွေအများကြီးရှိတာကိုလည်းကျွန်တော်တို့တွေ့မြင်ရတယ်။အဲ့အတွက်ကျွန်တော်တို့နိုင်ငံမှာကျွန်တော်တို့နိုင်ငံသူနိုင်ငံသားတွေရဲ့ဆုံးရှုံးနေတဲ့နိုင်ငံသားတယောက်ရဲ့အခွင့်အရေးတွေလူအခွင့်အရေးလူခုံတိတ်ခါတွေကိုဘယ်သူတွေကတာဝန်ယူပြီးတော့လှုပ်ဆောင်ပေးမှလဲဆိုတဲ့မေးခွန်းတွေကျမတို့မေးစရာတွေအများကြီးရှိလာပါတယ်။ဘာဖြစ်လို့ဆိုတော့ကြိမ်ဖန်များဆိုတာဒီလိုမျိုးအဖြစ်မျိုးတွေကကျမတို့နိုင်ငံမှာတခြားသောကျမတို့ရဲဘော်တွေကလည်းထိုကဲ့သို့တော့မတူညီတဲ့ဖိနှိပ်မှုနှိပ်စက်မှုတွေနဲ့တည်ဆုံတဲ့ရဲဘော်တွေကလည်းအများကြီးရှိခဲ့တာအောင်ကျမတို့ကိုယ်တိုင်သိခဲ့ရလို့ပါပဲ။အနာပိုင်တွေကဖမ်းဆီးထားစဉ်အခုလိုတည်ဆုံမှုတွေနဲ့ပတ်သက်ပြီးမြန်မာနိုင်ငံအမျိုးသားလူခွင့်ရေးကော်မရှင်အဖွဲ့ဝင်ဦးယူလင်အောင်ကအခုလိုပြောပါတယ်။အကျဉ်းသားပဲဖြစ်ဖြစ်ဟိုညီမအရက်သားပဲဖြစ်ဖြစ်ပေါ့လေ။တမန်လူပဲဖြစ်ဖြစ်ရင်ပန်းနှိမ့်ဆက်မှုကိုတော့ခံခွင့်မရှိဘူးပေါ့နော်။လူခွင့်ရေးရမြို့သူကမှကျွန်တော်ညင်ပန်းနှိမ့်ဆက်လို့မရဘူးပေါ့။ဒါကြောင့်ဟိုဒီလိုဖြစ်စဉ်တွေကညင်ပန်းနှိမ့်ဆက်လို့ဖြစ်ခဲ့တယ်ဆိုရင်တော့ဒါလူခွင့်ရေးချူပေါတာပေါ့။ဒါရေမဖြစ်တင်ပါဘူးလို့ပဲပြောလို့ရမှာ။ဒီမိုကရေစီအတွင်ကူးပြောင်းရေးကာလမှာအခုလိုဖြစ်ရတဲ့နဲ့ပတ်သက်ပြီးတရားမျှတမှုဖော်ထုတ်ဖို့လိုအပ်တယ်လို့ပြည်သူပါတီရဲ့ဗဟိုလုံးမှုဆောင်ကိုညံလင်းကအခုလိုပြောပါတယ်။ကျွန်တော်တို့ပြောချင်တာကတော့ဒီအတွင်ကူးပြောင်းရေးကာလပေါ့နော်။အတွင်ကူးပြောင်းရေးလုပ်တဲ့အချိန်မှာဒီတရားမျှတမှုတွေဖော်ထုတ်တာကလည်းအရင်အရေးကြီးပါတယ်။အဲ့တော့အတွင်ကူးပြောင်းကာလတစ်ခုကိုဟိုသွားတော့မယ်တို့တကယ်လက်တွေ့အကောင့်ထဲဖော်တော့မယ်ဆိုရင်အဲဒီမှာဒီတဲ့တင်ကူပြောင်းကာလာတရားမျှတမှုပေါ့နော်ထွန်စီတဲ့ချက်စစ်ကိုတကယ်လှုပ်ဆောင်မှုလို့ရတယ်ပေါ့နော်တကယ်လို့အဲ့လိုမျိုးမလှုပ်ဆောင်သေးဘူးဆိုလို့ရှိရင်တော့ဒါအသင်ကူပြောင်းမှုကတကယ်မစတင်သေးဘူးလို့ပဲယူဆရမယ်ဖြစ်တယ်ပေါ့နော်နိုင်ငံတကာလူခွင့်ရေးအဖွဲ့တွေကတော့မြန်မာနိုင်ငံမှာဒီလိုတန်တရားဖြစ်စရာတည်ဆုံးမှုတွေဟာမြန်မာနိုင်ငံအာဏာပိုင်တွေရဲ့လူခွင့်ရေးချိုးဖောက်မှုအဖြစ်သုံးသပ်ကြပါတယ်အထူးသဖြင့်ဒီလိုတည်ဆုံးမှုတွေဟာမြန်မာတပ်မတော်ရဲ့စစ်စင်ရေးတွေနဲ့မြန်မာတပ်မတော်လက်အောက်ခံပြည်ထရေးဌာနနဲ့အကြီးအကဲဌာနတွေမှအဓိကဖြစ်ပေါ်နေတာပါဒီဝေဖန်သုံးသပ်မှုတွေနဲ့ပတ်သက်ပြီးတပ်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့ကဗိုလ်မှူးချုပ်စော်မင်းထွန်းကအခုလိုပြောပါတယ်အဲ့တော့ဘယ်နှစ်ခါအမြင်လဲပေါ့ကျွန်တော်တို့ဟိုစိတ်ကားတစ်ခုဖြစ်လာရင်ဒီအကြောင်းချင်းရေးရဖြစ်လာရင်ဖြစ်တဲ့နှစ်ဖက်မှာတော့ပြည်ပြားခြားနာတဲ့အမြင်ကတော့ရှိကြပါတယ်။ဒီမှာဒီတက်တာလေလုံလုံရေးတက်ဖို့ဝင်နေနေရတာလေသူကပြီးသားတော့ဒီကြောက်တန်းကြီးရတဲ့ကတော့လက်လက်တူဖို့ဖြစ်ချက်လာတယ်ဆိုပြီးပြောတယ်။ဒုက္ခရေးကော်မတီကထပ်ပြန်တဲ့ဆက်မှာတော့သူတို့တက်ကို UDP ပြီးလာတော့ဆိုတော့ဒီတက်ကတော့နှစ်ဖက်အမြင်ပေါ့။ဒါတော့ငွေဘူးဒုက္ခရေးကော်မတီကတော့ခြားအမြင်ပေါ့။ခြားအမြင်ကနှစ်ဖက်လုံးကိုပြီးပြီးမှသူကပြီးသားတဲ့အမြင်ပေါ့။ကျွန်တော်တို့ရောဒီဖြစ်ပေါ်လာတဲ့အကြောင်းကတော့လူခွင့်ရေးကော်မရှင်ကဒါတွေကနေကျွန်တော်တို့ညီရောက်ခဲ့တာဒီနည်းနဲ့ဆောင်ရမ်းပြောကြဒီတဲ့အခါမှာတော့ဒါပြစ်ခတ်မှုဖြစ်ပေါ်လာတယ်နဲ့ပြစ်ခတ်မှုဖြစ်ပေါ်လာတဲ့အကြောင်းကြီးကလည်း
ဒီမှာအရသာပဲဖြစ်ဖြစ်ပေါ့လေ။ဒါမှန်လူပဲဖြစ်ဖြစ်။မနေ့မတက်တခုခုကြောင့်လို့ဖြစ်သွားတယ်ဆိုတာပေါ်လို့နားပေါ့။လောလောဆယ်တော့တရားဥပဒေကိုလက်တွေ့ပေါ်ဆောင်ကျင့်သုံးရမယ်အစိုးရအာဏာပိုင်တွေရဲ့လက်ထက်မှာရသားတွေတနင်္လာဖြစ်စာတည်ဆုံးမှုတွေနဲ့ပတ်သက်ပြီးအမှန်တရားပေါ်ပေါက်ဖို့နိုင်ငံတကာအတိုင်းဝိုင်းကမျှော်လင့်နေကြပါတယ်ခင်ဗျာ။ကျွန်တော်ထက်အာကာပါ။